ကိုရဟောက်ချန်နယ်ရဲ့ပရိသတ်တွေအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ပရိသတ်တွေအတွက်အရန်ကိုတန်ဖိုးရှိတဲ့ခွေးလေးတွေကိုအစာကျွေးရတဲ့ကုသိုလ်ထူးဆိုတဲ့ဘာသာရေးအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘယ်နေရာရောက်ရောက်ခွေးကျွေးတဲ့အလုပ်ကလေးကိုတော့ကိုတခုလိုထားပြီးလုပ်ဖြစ်ပါတယ်တခါတလေဆိုလမ်းပေါ်မှာခွေးပင်ကလေးတွေတွေ့ရရင်တော့နီးစက်ရမုန်းဆိုင်ကဝယ်ပြီးကျွေးခဲ့ဘူးပါတယ်ဒီနေ့တော့ဒီခွေးကျွေးတာနဲ့ပတ်သက်ပြီးတငယ်ချင်းကမိခွန်းတခုမေးလာပါတယ်တနင်္လာနံမို့ခွေးကျွေးတာလားတဲ့မိမိကတနင်္လာနံဆိုတာကပါလဲလို့ပြန်ပြီးတော့တငယ်ချင်းကငွေနံလေးတဲ့ဒီတော့မှမိမိလည်းသဘောပေါက်သွားပြီးတနင်္လာနံကြောင့်တော့မဟုတ်ပါဘူးတီဟိုဝတ္ထုလေးတစ်ပုဒ်ကိုဖတ်ဖူးထားလို့ပါလို့ပြောပြီးတော့အဲ့ဒီတီဟိုဝတ္ထုလေးကိုပါတငယ်ချင်းကိုပြောပြဖြစ်လိုက်ပါတယ်တငယ်ချင်းကဩဒါကြောင့်ကိုလို့အတီလိုလိုနောက်တူလိုလိုနဲ့ပြန်ပြောခဲ့တာအခုထိမှတ်မိနေပါသေးတယ်တငယ်ချင်းကိုပြောပြခဲ့ဖူးတဲ့တီဟိုဝတ္ထုလေးကိုဓမ္မမိတ်ဆွေတွေကလည်းပြန်ပြောပြချင်ပါတယ်။တခါတော့ကတီဟိုကျွန်းမှာအရှင်ဆူလနာကားလို့အမည်ရတဲ့မထေတပါရှိခဲ့ဖူးပါတယ်။တီဟိုကျွန်းအနုရာဒာမြို့မှာမြတ်စွာဘုရားရဲ့ညက်ရိုးတော်ကိုဌာပနာထားရလည်းဖြစ်ဒေဝနံပိယဒိဋ္ဌမင်းကြီးရဲ့ကောင်းမှုလည်းဖြစ်တဲ့ထူပါယုံစေတီဆိုတာရှိပါတယ်။ထူပါယုံစေတီတော်ရဲ့အနီးနားမှာရှိတဲ့ကျောင်းကြီးကိုလည်းထူပါယုံကျောင်းတိုက်ကြီးလို့ခေါ်ပါတယ်။အရှင်ဆူလနာကားဟာအဲ့ဒီထူပါယုံကျောင်းတိုက်ကြီးမှာတခြားယဟန်တော်တွေနဲ့အတူတည်င်းသုံးနေတဲ့ယဟန်တပါးပါတနေ့မှာအရှင်ဆူလနာကဆွန်းစားပြီးလို့ကဒွင်းစေးပြီးချိန်မှာသားတွေပေါက်ထားတဲ့ခွေးမတကောင်ကိုတွေ့လိုက်ရပါတယ်ခွေးမကိုအသေးချာကြည့်လိုက်တော့ပိန်ပိန်ချီချီနဲ့အတော်ဆာလောင်မှုတိတ်နေတဲ့ပုံမှာဆာလောင်မှုတိတ်နေပုံရတဲ့ခွေးမကိုမြင်လိုက်တော့အရှင်ဆူလနာကကတော်တော်လေးသနာသွားပါတယ်ဒါပေမဲ့ဆွန်းစားပြီးတပိတ်ဆေးပြီးပြီဆိုတော့ကျွေးစရာဆွန်းကြံလည်းမရှိတော့ပါဘူး။ဒါကြောင့်ပါလို့လိုက်တယ်လဲဆိုတော့ငါသည်စားအပ်ပြီးသောအစာမှန်တော်လဲထိုခွေးမအားအံ့၍လူအံ့သောငါအပ်ဤလို့နှလုံးပိုက်ပြီးမိမိရဲ့ကတွင်းထဲကိုလက်ထိုးအံ့ပြီးခွေးမကိုကျွေးလိုက်ပါတယ်။အရှင်ဆူလနာကဟာခွေးမကိုအံ့ကျွေးုံနဲ့မကပါဘူး။ဦးချမ်းခွဲတစ်ခုထဲမှရေထည့်ပြီးရေလဲတိုက်လိုက်ပါသေးတယ်။အစာထိုက်တဲ့တလောက်ဝသွားတဲ့ခွေးမကိုကြည့်ပြီးအရှင်ဆူလနာကလည်းတကားမှမဖြစ်ဘူးတဲ့ပီးကြည့်တွေဖြစ်လာပါတယ်။ဒါကြောင့်ဆုတစ်ခုကိုကောက်ခံငင်ကတောင်းလိုက်ပါတယ်။သူ့ရဲ့ဆုတောင်းကတော့ငါသည်ဤခွေးမအားမိမိရဲ့ခန္ဓာကိုယ်ကိုမငဲ့ကွက်ပဲအံ့၍ကျွေးလိုက်ရသောကုသိုလ်ကောင်းမှုကြောင့်နှိပ်ပယ်ရောက်ရပါလို့ဤနှိပ်ပယ်မရသေး၍တန်တရာကျင်လည်ရသည်ရှိသောပစ္စည်းလက်လာပါများပေါများရပါလို့ဤတဲ့စာထဲမှာတော့အရှင်ဆူလနာကရဲ့ဒါနစေတနာဟာပထမဆုံးအစစ်မှတင်အရှင်အဟုန်အစွမ်းတော်တော်ကြီးမားနေခဲ့တယ်လို့ဆိုပါတယ်။အရှင်ဆူလနာကဆွတ်တောင်းတဲ့နေ့ညချမ်းမှာပဲတကာတကာမများစွာဟာထောဘက်တွေတင်လဲခဲတွေတကာတွေပြားရည်တွေယူလာပြီးအရှင်ဆူလနာကဘယ်ကြောင်းမှနေပါတလဲလို့မေးပြီးရောက်လာကြပါတယ်။အရှင်ဆူလနာကလည်းကိုကူကူအံ့အားသင့်နေပါတယ်။အရှင်ဆူလနာကဟာရောက်လာတဲ့ဖုံးပေးဆရာတွေကိုတည်င်းသုံးဖို့ယဟန်တွေကိုပါခွဲဝေလူတန်းလိုက်ပါတယ်။နောက်မကြာခင်မှာပဲတကာတကာမတွေထက်ရောက်လာပြန်ပါတယ်။သူတို့တီဟိုခင်မှာအသုံးများတဲ့စာရိတ်ဖို့ပွင့်အစာရှိတဲ့ဈေးတွေကိုယူလာပြီးကတ်လူပြန်ပါတယ်။အရှင်ဆူလနာကလည်းရှေးနီးအတိုင်းတည်င်းသုံးဖော်တွေကိုပါခွဲဝေလူတန်းလိုက်ပါတယ်။နနက်လင်းလို့ဆုံးခံကြွားတဲ့အခါမှာတော့တကာတကာမတွေဟာရေတွက်လို့မရနိုင်တော့အောင်ဆုံးဟင်းများစွာကိုလောင်းလူတော့တာပါပဲတဲ့။ဘလောက်အထိဆုံးတွေရတယ်လဲဆိုရင်ထူပါယုံကျောင်းတိုင်းမှာတည်င်းသုံးနေတဲ့ယဟန်တော်တွေအလုံးသုံးဆောင်နိုင်လောက်အောင်အထိညားပြားလွန်းနေလို့ဆိုပါရယ်။ဒါကြောင့်အရှင်ဆူလနာကကကျောင်းစီကိုကြီးခတ်ပြီးထူပါယုံကျောင်းတိုင်းမှာတည်င်းသုံးနေတဲ့ယဟန်တော်တွေကိုပြန်ပြီးလောင်းလူလိုက်ပါရယ်။နောက်ရက်တွင်မှလည်းအရှင်ဆူလနာကဟာရသမျှဆွန်းဟင်းတွေကိုကျောင်းစီတီးခတ်ပြီးနေ့စဉ်ပြန်လူခဲ့ပါရယ်။ဒီနေ့မှာတော့အရှင်ဆူလနာကဟာမိမိပြုခဲ့တဲ့ဒါနစေတနာကိုပြန်ဆင်ခြင်းရင်းပီတိတွေဖြစ်လာပါတယ်အဲ့ဒီဖြစ်ပေါ်လာတဲ့ပီတိကိုအခြေခံပြီးဝိပဿနာဖက်ကူးကကမ္မထံဘာဝနာကိုကြိုးကြိုးစားစားအားထုတ်လိုက်တာယဟန္တာဖြစ်သွားခဲ့ပါတယ်တက်ကြွထက်သန်တဲ့ဒါနစေတနာဟာပြစ္ဆုတ်ပံအကျိုးတွေမကဘဲအရဟတ္တဖို့အထိအကျိုးပေးသွားတာပါပဲအရှင်ဆူလနာကယဟန္တာဖြစ်ပြီးနောက်ပိုင်းတခုသောကာလကြာပြီးရက်တရက်မှာထူပါယုံကျောင်းတိုက်မှာရှိတဲ့ယဟန်တော်900ကြွာလာပြီးမစ္စည်းမဒေတာအိန္ဒိယနိုင်ငံမှာရှိတဲ့မဟာဘောဓိပင်ကိုလိုက်ပို့ပေးဖို့တောင်းပန်ကြပါတယ်။အရှင်ဆူလနာကကလည်းလိုက်ပို့ပေးပါမယ်လို့ပြန်ဝန်ခံလိုက်ပါတယ်။အရှင်ဆူလနာကကိုလိုက်ပို့ပေးဖို့တောင်းပန်ရခြင်းရဲ့အဓိကအကြောင်းရင်းကတော့လန်ခီးတစ်လျှောက်မှာစွန်ကွန်းအခက်ခဲမရှိအောင်လို့ပါ။အရှင်ဆူလနာကလည်းကတိခံထားတဲ့အတိုင်းယဟန်တော်900ကိုမဟာဘောဓိပင်ကိုလိုက်ပို့ပေးပါတယ်။လန်ခီးတစ်လျှောက်မှာနှက်ကောင်းနှက်မြတ်တွေက
ကူညီဆောင်ရှောက်သလိုရောက်ရာဒေသကတကားတကားမတွေကလည်းစွန်းအချိုပွဲတွေအရှံပဲလောင်းလူကြပါတယ်။မဟာဘောဓိပင်ကိုဖူးပြီးအပြန်ခီးမှာတော့အရှင်ဆူလနာကဟာလေဝံယောဂါကိုအပြင်းထန်ခံစားရပါတော့တယ်။ဒီတော့အတူပါလာသူယဟန်တော်တွေလည်းစိတ်မကောင်းဖြစ်ကြရပါတယ်။သူတို့စိတ်မကောင်းဖြစ်ကြရခြင်းရဲ့အကြောင်းရင်းကတော့အကယ်၍အရှင်ဆူလနာကလန်ခီးမှာပရိနိဗ္ဗာန်ပြုခဲ့ရင်သူတို့အတွက်စွန်းပေါ်စင်အခက်ခဲတွေ့ကြမှာစိုးလို့ပါ။ဒါကိုသိတဲ့အရှင်ဆူလနာကကအဖို့ယဟန်900ကိုဘလို့မိန်တယ်လဲဆိုတော့အရှင်ဖျားတို့အထွေအထူးမစိုးရင်ကြပါနဲ့။တပည့်တော်ပြိနစ်ပံပြုခဲ့ရင်ကျွင်းကျန်တဲ့တပည့်တော်ရဲ့တက်တော်ကိုရှေ့ဆုံးကကြွတဲ့မထေရဲ့ရေစစ်မှာဖြစ်ဖြစ်တပိတ်မှာဖြစ်ဖြစ်ဖွဲ့ချီပြီးမြို့ရွာထဲဝင်ပါဗျာ။ဒါဆိုအရှင်ဖျားတို့အတွက်လန်ခီးမှာပစ္စည်းလေးပါအတွက်မပင်မပန်းဖြစ်ရပါလိမ့်မယ်ဗျာလို့အကြံပေးတော်မူပါတယ်။အရှင်ဆူလနာကမထေလဲအဲ့ဒီလိုအကြံပေးပြီးမကြခင်မှာပဲပြိနိဗ္ဗာန်ပြုသွားပါတယ်။ကြံခဲ့တဲ့တည်င်းသုံးဖို့ယဟန်တွေကအရှင်ဆူလနာကရဲ့အလောင်းတော်ကိုကောင်းမွန်စွာတကြိုပြီးအရှင်ဆူလနာကမာခဲ့တဲ့အချိန်ဓာတ်တော်တွေကိုယူပြီးကြွတော်မူကြပါတယ်။ကြွတော်မူတဲ့လန်ခီတျှောက်ပစ္စည်းလေးပါမပင်မပန်းနဲ့မိမိတို့တည်င်းသုံးရာဒီဟိုကျွန်းဒူဘာယုံကျောင်းတိုက်ကိုပြန်ရောက်ခဲ့တယ်လို့ဆိုပါတယ်။စေတနာကြီးမားလာတဲ့တာမန်တာနာလေးဟာကာယကံရှင်မရှိတော့တာတောင်ကြံခဲ့တဲ့သူတွေအတွက်အကျိုးပြုသွားတဲ့တီဟိုဓမ္မဝတ္ထုလေးပါစေတနာရဲ့သဘောတရားကိုဖွင့်ပြခဲ့တဲ့ဝတ္ထုလေးအဖြစ်လဲဘူးတွဲသဘောပေါက်လိုက်ရပါတယ်အရှင်ဆူလနာကရဲ့ဝတ္ထုလေးကိုတတိယနေသမျှတော့ခွေးတွေကိုအစာကျွေးဖြစ်နေအောင်ပါပါခွေးတွေကိုအစာကျွေးဖြစ်နေသမျှတော့အရှင်ဆူလနာကရဲ့ဝတ္ထုလေးကိုလည်းတတိယဖြစ်နေအောင်ပါပါဟုတ်ကဲ့ပါရှင်အခုအကြောင်းအရာလေးကိုတော့အရှင်ရာဇိန်ဒရဝနယ်အင်းမရဲ့ဓမ္မဆောင်မတဲ့ကကောက်နှုတ်တင်ဆက်လိုက်ရခြင်းဖြစ်ပါတယ်။နားဆင်ခဲ့ကြတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။